အားလုံးပဲမင်္ဂလာပါကျွန်တော်ရန်ကုန်သားfrom မလေးရှားပြည်ကနေကြိုဆိုလိုက်ပါနော်ကျွန်တော်ဒီနေ့ပြောပြပေးမှာတော့2025လောက်ကမနှစ်ကသွားခဲ့တယ်ပေါ့နော်ပေါ်တစ်သွန်ကမ်းခြေပေါ့အဲ့ဗီဒီယိုအခုမှပဲပြန်တင်ပြီးပြတာပေါ့နော်အားတက်မှုတွေနဲ့အခုမှပြန်တင်ပြပေါ်တစ်သွန်ကမ်းခြေအပမာရှိတယ်မလကာနာပေါ့နော် KN ကျော်နာပေါ့ KN နဲ့မနှီးမဝေးပေါ့အဲ့တော့ KN ကျော်နားမှာရှိတဲ့အတွက် KN ရန်တွေလည်းသွားလို့လာလို့နေရမျိုးပေါ့အဲ့နေတော့တရုတ်နှစ်တကူပြီးတဲ့အချိန်ပေါ့စနေနေ့လောက်ကစနေနေ့ရပေါ့စနေနေ့ကလှုပ်နေရတယ်4 နာရီလှုပ်ပြီးတဲ့အချိန်ကျတော့မှငွေချင်းနဲ့သူပဲရေမိုးချိုးပြီးတော့ sorry 9 နာရီခွဲတော့မှစထွက်တာပေါ့နော်ဒါတော့ KN နေပြီးတော့ပေါ်တစ်သွန်ကမ်းခြေကိုသွားကုရကာနဲ့သွားပါနော် sorry ကုရကာနဲ့သွားနေပါနော်နေဝင်စီးစားနဲ့နေဝင်ရှုခင်းနေညနေတောင်9 နာရီခွဲ6 နာရီလောက်ထွက်သွားတယ်ဟို9 နာရီခွဲလောက်မှရောက်တာပေါ့နော် KN နဲ့ဒီကျွန်တော်နေတော့ဝမ်းနေဆိုရင်တော့ဝမ်းနေပေါ့ပေါ်တစ်သွန်ကမ်းခြေဆိုရင်1 နာရီခွဲ2 နာရီလောက်တော့ကြာပါတော့ကားကျင့်ချက်လို့ကြာတာမျိုးပေါ့စိတ်ဖိစီးမှုတွေများနေတာမျိုးအဲ့လိုမျိုးစိတ်တွေမွန်းကျက်နေတာမျိုးဆိုရင်ကမ်းခြေသွားပြီးတော့ပန်းပြည့်တွေရအောင်လို့အဲ့ဒီတင်မိလိုက်တာပါသွားခြင်းနဲ့လည်းသွားလို့ရအောင်လို့ပေါ့နော်ဒါတော့ကားနဲ့သွားနေရပါတော့အစီအစဉ်မရှိဘဲနဲ့ရုံးစားကြီးပေါ့နော်2 ရက် 3 ရက်လောက်ပဲစဉ်းစားလိုက်ငယ်ချင်းတွေသွားမယ်ဆိုပြီးတော့ဟိုတယ်ဘာလဲ online နေပြီးတော့ booking လုပ်ပေါ့သူချိတ်ပြီးတော့သွားပြတာမျိုးဒါတော့နေဝင်စီးကြပါဒါကားစီးပွားရေးနဲ့ grab ပေါ်နေတွေ့ရတယ်နေဝင်စီးကြနေချရဲ့ရှုခင်းနေပေါ့နေချနိုင်မှာလဲလွတ်ပတ်လို့ကောင်းတဲ့နေရာအဲ့သွားလို့လာလို့ကောင်းတဲ့နေရာတွေအများကြီးပဲကို့မှာpassport ရှိတယ်ထောက်ထားပြည့်စုံရှိတယ်ဆိုရင်သွားရလာတာအကောင်းဆုံးပဲပေါ့နော်ဒါတော့လေရင်ပေါ့နော်ငယ်တော့လေရင်မြင်တွေ့မောကြည့်ခဲ့အခုလည်းကြည့်နေအောင်ပါပဲပေါ့နော်လေရင်ရွတွေ့ညီမပြူတတိယမျိုးပေါ့အဲ့ဒီမှာဒီဟိုတယ်ကိုရောက်လာပေါ့နော်ပေါ်တစ်သွန်ကမ်းခြေဟိုတယ်ကိုရောက်ပြီနောက် booking တခါ online booking လုပ်ထားတဲ့အတွက်ဈေးရတော့တက်တာပဲပေါ့နော်ဈေးရတက်တာအများကြီးတော့မဟုတ်ဘူးနည်းနည်းပါ20 30လောက်တက်တာမျိုးဒီနှစ်တကူပြီးတဲ့အချိန်ဆိုတော့လူကလည်းနေတယ်ခံနေရမျိုးပေါ့နော်ဒါပေမဲ့ online booking လုပ်ထားဖြစ်တဲ့အတွက်ပို့ပြီးတော့သိကြရမျိုးစိတ်ချရမျိုးပေါ့အောက်မှာ check in ဝင်ပြီးတော့တခါလေစောစားတွေပိုင်းနဲ့သူတို့ပြစစ်သေးပြီးတော့အခန်းရတယ်အခန်းရလာတော့အခန်းကတ်တွေပါယူပြီးတော့အခန်းမှာထုတ်ပိုးတွေပြည့်စည်နေရချဖို့အတွက်အခန်းကိုရောက်လာပါတော့အခန်းဝင်နေအထုတ်ပိုးတွေပြည့်စည်နေရချပေါ့အခန်းကလည်းအဲ့လိုမျိုးဟိုတယ်ကလည်းလို့ကောင်းပါစားပဲကောင်းပါသူကလည်းသူအေးစစ်စစ်ရပဲကြတော့ဟိုတယ်ယူထားတဲ့အခန်းနေရာလည်း view point တွေပေါ့နော်ကမ်းခြေကိုမြင်နေရမျိုးပေါ့ရှုခင်းလည်းကောင်းပါလေအခန်းကလည်းအသင့်ပဲပေါ့နော်နေလို့ကောင်းတဲ့နေရာမျိုးအခန်းကျမျိုးပဲပေါ့အခန်းမျိုးဆိုရင်
အဲ့လိုအခန်းမျိုးဆိုရင်ကျွန်တော်သွားတော့မှ booking လုပ်တော့မှဆိုရင်150ပေါ့နော်150လောက်နဲ့ booking လုပ်ပြီးတော့သွားတယ်online banking နဲ့ပေါ့ငွေကြိုချေပြီးတော့ပစ္စည်းတွေနေရာချတဲ့ဟိုတယ်မှာပြီးတော့ကမ်းခြေကိုရောက်ကြည့်တယ်ပေါ့ကမ်းခြေနဲ့ဟိုတယ်နဲ့ကလည်းတလန်းလှမ်းရောက်တာမျိုးပေါ့ကမ်းခြေရောက်တဲ့အချိန်မှာကျတော့speed boat တို့ banana စီးတဲ့ဥစ္စာတို့ဥစ္စာဘာမှသိမရှိတော့ဘူးပေါ့အကုန်လုံးကလည်းညနေစီးတာနေဝင်ချိန်ဆိုတော့အကုန်လုံးကလည်းပြန်ကုန်ကြပြီအဲ့အချိန်မှာပဲပေါ်တစ်စုံကမ်းခြေကနေမှညစာစားပြီးတော့ကမ်းခြေနားပဲထမင်းဆိုင်မှာထမင်းစားပြီးတော့ညစာစားပြီးတော့ခုနငားပြီးတော့ဒီကစားကွင်းပေါ့ဒီညဒီမှာဆိုရင်ရွှေပြောင်းအဲ့လိုကစားကွင်းကိုရောက်လာတယ်ကစားကွင်းကိုခုနငားပြီးရောက်လာမှာ Lagi 2 saja. အိုးစီးရတော့မဆုံးမဲပေါ့နော်တိုက်ကားစီးရတော့ကုန်ရှိတယ်သူကဝင်ကြီးပေးစရာမလိုဘူးအထက်ရောက်ပြီးတော့သူစီးကျင်တဲ့ဥစ္စာကိုတစ်ကပ်ဝယ်ပြီးတော့စီးရမျိုးအဲ့လိုမျိုးဘောလုံးပြစ်တာတို့အဲ့လိုမျိုးသူကပြစ်တာလို့ဆိုရင်သူက3ချက်5ချက်အဲ့လိုမျိုးပေါ့တစ်ကပ်ဝယ်ပြီးတော့ပြည့်ရဆိုရမျိုးကိုငယ်ဘွားကိုပြင်ရောက်သွားသလိုမျိုးပေါ့နော်ငယ်ဘွားကိုပြင်ရောက်သွားသလိုမျိုးခံစားမှုမျိုးရရမျိုးပေါ့ငယ်တော့အဲ့လိုလက်ကောင်းပြောခဲ့ရလို့လားမသိဘူးနော်အဲ့လိုကစားကွင်းမျိုးအဲ့လိုနေရာမျိုးရောက်သွားပြီကလေးတယောက်လည်းစိတ်လွတ်လပ်ကိုဘာဖြစ်သွားလဲစိတ်ကြီးလွတ်လပ်သွားအဲ့လိုပြောပါနေလိုက်တာမျိုးငယ်ဘွားကိုပြင်ရောက်သွားအဲ့တော့ဘောလုံးပြစ်တာပေါ့နော်ဘောလုံးပြစ်တာသူ့ကအယောင်နေမတူဘူးပေါ့နော်အယောင်မတူတဲ့တိုင်အဲ့လိုမျိုးစီကံချက်တယ်ပေါ့နော်အဲ့လိုသူတတ်မှတ်ထားတဲ့ဝိုင်းနဲ့ဝင်သွားတယ်အယောင်နဲ့ဝင်သွားတယ်ဆိုရင်လက်ဆောင်ပစ္စည်းပြင်ရမယ်ဂိမ်းကြီးအဆော့ပြီးတော့သူကလက်ဆောင်ပစ္စည်းပြန်ပေးရမျိုးပေါ့နော်အဲ့လိုမျိုးတော့ပြောဖို့ကောင်းပါဒီမှာဆိုရင်တော့Yes. ပွဲစည်းတယ်ပွဲစည်းတယ်မှာဆောတယ်ပွဲစည်းတယ်မှာဆောတယ်မျိုးတော့တောင်းတာမျိုးပတ်စံ Sini masuk lagi untung mah. စံနဲ့ပိတ်ကပ်ဝယ်ပြီးရင်ဒီမှာ Habis. ရုပ်တွေပြင်ရမျိုးပေါ့ Habis. Ini ada. Oke. အမှရရတယ်ရုပ်တွေ Kita atas naik lagi baru boleh mah. အဲ့တော့ရစီရအောင်နော်ရစီရအပေါ်စီကနေပြီးတော့ကစားကွင်းရဲ့ညင်ဝင်းနဲ့ညင်ရနေပေါ့ဒီကစားကွင်းကကြတော့ပေါ်တစ်သွန်ကန်းကြီးကနေပြီးတော့5မိနစ်လောက်ခုနငှားပြီးရောက်သွားရမျိုးပေါ့နော်အဲ့နေရာကြတော့ဖန်ဖဲလို့ခေါ်တာမျိုးပေါ့သူကစားကွင်းသူကနေရာတကာရွှေ့နေမျိုးပေါ့တနေရာကိုတစ်ပတ်နှစ်ပတ်လောက်နေပြီးတော့နောက်တစ်နေရာထပ်ပြောင်းတာမျိုးပေါ့ချို့ဟိုမလကာပီနန်အဲ့လိုနေရာတွေရွှေ့နေမျိုးပေါ့ကျွန်တော်ကန်းကြီးသွားတဲ့ရက်နဲ့ကြုံလို့စုံလို့သွားပြုတ်သွားမျိုးပေါ့နော်သက်ဆိုင်ပဲရောက်ပြုတ်သွားမျိုးဒါတော့ရစီးနေပါတော့ရစီးတယ်ရစီးပြီးတော့ဒါချားစီးတယ်ရစီးတာတို့ချားစီးတာတို့ပင်လျက်စီးတာတို့ဆိုရင်သူကတစ်ကတ်တစ်တောင်5ကျပ်30အဲ့လောက်ပဲရှိရပါတော့ဝင်းညင်ပဲရှိအဲ့တော့ဆော့လို့ရခဲ့တဲ့ရုပ်တွေပေါ့နော်ကိုကလေးတယောက်လူငယ်တယောက်လိုပဲပြန်ပြုတ်သွားရတဲ့ရုပ်တပွေးတစ်ပိုက်ကြီးနဲ့ပျော်ပြီးပျော်တာအဲ့ကနေမှပြန်ရောက်လာပြန်လာမိုးချုပ်တော့နေ့ကျတော့အဲ့ရထားအနောက်ကျတယ်ရတာနောက်ကျတယ်7နာရီခွဲ9နာရီလောက်မှနှိုးတော့မှာအဲ့ဒီမှာအဲ့ရနှိုးတယ်speed boat
စပီးဘုတ်စီးတဲ့စပီးဘုတ်သွားစီးရပေါ့နော်စပီးဘုတ်သွားစီးရစီတော့စပီးဘုတ်ငှားတာ250 2ယောက်စီးလို့ရတယ်ပြီးရင်သူက drone မှာတခါလေးရိုက်ပေးတာမျိုးပေါ့နော်ရိုက်အဲ့ဗီဒီယိုကိုဖုန်းနဲ့ပြန်ပြီးတော့ share ပေးတာမျိုးပေါ့အဲ့တယောက်နဲ့ကလည်း TikTok မှာမသွားခင်နဲ့ကြိုချထားပြီးတော့ plan ဖြစ်တာတော့သူနဲ့သွားမယ့်အချိန်မှာကြိုပြီးတော့ချိတ်ပြီးတော့သူ့ကိုမေးပြီးသွားတာမျိုးပေါ့နော်အဲ့သူစီရောက်တဲ့အချိန်မှာလည်း SB boat စီးပေါ့စီးပြီးတဲ့အချိန်မှာကမ်းခြေမှာခဏထိုင်ပေါ့ငယ်ချင်းကလည်းဗီဒီယိုရိုက်ပြီးတယ်အသေးခွဲတဲ့ပုံစံမျိုးပေါ့နော်အသေးခွဲပုံစံမျိုးချင်းအေးလေးနေမှာလိုက် ပင်လေဟာကိုအားမောင်တွေလာရင်ရင်ခုန်စွာနဲ့မျောလင်းမိတယ်လာမင်းချီတဲ့ပြတ်လျှောက်သွားခြင်းရင်ွေလေမှာလိုင်းချမ်းသွားတယ်ပင်လေလို့ဆူညံကိုခေါ်နေပါတယ်ဒါပေမဲ့လည်းသူမချအဲ့ဒါနဲ့ကမ်းခြေမှာတရက်တာပေါ့နော်ကုံဆုံးသွားပေါ့စနေနေ့ညထွက်လာတယ်စနေနေ့ညနေတောင်ထွက်လာတယ်ညနေတောင်ထွက်လာပြီးတော့တနင်္ဂနွေနေ့ခင်းပိုင်းမှာပြန်ငှားပြီးတော့ပြန်တယ်ပေါ့နော်ဒါကတော့ကျွန်တော်တည်ခဲ့တဲ့ဟိုတယ်ပေါ့ဗီဒီယိုလေးအဆုံးထိကြည့်ပြီးတယောက်ချင်းစီတိုင်းအောင်ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်